ဆရာတော်လက္ခဏာဆရာလေးဥမြောင်မှုဖြစ်ပါတယ်ဗျ။အခြေခြင်းတင်တယ်အမင်းတရားကြားဆရာမလက္ခဏာဆရာဥမြောင်မှုမှာအေးနေရာမှာရှင်ကိုခေါ်တော့လိုက်ပါတယ်ဗျ။ဆရာနေနေကဒီတစ်ပတ်ပညာရဏမြောက်ဝင်းစီစဉ်လေးကတော့ကံလန်းကျောင်းဆိုင်ရပေါ့နော်။ဒီတစ်ချက်ကတော့များသောအားဖြင့်အကြည့်မှားပါတယ်။ဒါအကြည့်မှားပါတယ်တစ်ချက်ကြည့်ပါဒါအရေးကြီးပါတယ်။ဆရာတို့အရင်တည်းကဆရာတစ်ခါဟို2021ကတင်ပြခဲ့တယ်ပေါ့နော်ဒီလိုင်းကျောင်းအကြောင်းဒါလေးကအခုပြန်ပြောတာပါ။ဆရာတို့ကဒီဥစ္စာကြည့်တဲ့ချိန်မှာနံပါတ်1ပေါ်တော့ရေးကြည့်တာကဘာလဲပြန်တော့ပါ။ဒါကဆရာတို့ညံလန်းကြောင်းသူကညံလန်းကြောင်းအပေါ်အားမှာပေါ့ဘူး။အတက်လန်းကြောင်းနဲ့ညံလန်းကြောင်းကြားမှာကံလန်းကြောင်းအစပြေတာ။နောက်တစ်ခုကအဆုံးသက်ကြောင်းကလည်းအဲ့လိုပါပဲသူ့အနေနဲ့ကနှလုံးသားကြောင်းမှာသွားပြီးတော့ဒါကလည်းလည်းတိတိအဆုံးသက်တာ။ဒါအဲ့လိုလေးတွေရှိမှဆိုရင်မိမိပါအဲ့ဒါကတော့ဘွားသက်တာမှာမကောင်းဘူးပေါ့ဗျာ။ဘာမကောင်းတာလဲဆိုတော့သူကတော့တော်တော်များများကဒီလိုပုံစံဖြစ်ပြီဆိုရင်ညာသွားပြရတော့တော့ဘွားမှာပတ်တာပါ။ကံလန်းကြောင်းဒီတဲ့ညံမညာအပေါ်တက်တဲ့ရနေမှာမဟုတ်ဘဲနဲ့ညလန်းကြောင်းနည်းနည်းရနေမှအပေါ်မှာတက်မယ်နောက်တစ်ခုကဒီနှလုံးသားကြောင်းမှာအဆုံးတက်မယ်တဲ့ဘဝမှာတော်တော်များများကပင်မသိဘူးညာတတယ်တဲ့ဘဝမှာတော်တော်များများကဒုက္ခရောက်စီတယ်ပေါ့ဗျာနော်ဒီကံလန်းကြောင်းကျတော့ तू ကဒီပေါ်ကနေမှတက်တဲ့နှလုံးကြောင်းမှာကောင်းတာဒီလောက်လောက်ကနေမှအတလန်းကြောင်းလည်းမတည်ဘူးသူ့ရဲ့ညံပညာလန်းကြောင်းအောက်တက်တဲ့အမှထွက်ပြီးတော့ဒီမှာနှလုံးသားကြောင်းမှာအပေါ်လေးနည်းနည်းတင်းနေပြီလားအဲ့ဒါကဘဝမှာမကောင်းဘူးနော်အာကူရမဲ့တယ်တော်ပြောနေတာဓမိတလုတ်ကိုစားဖို့ရည်တော်မှာနှစ်ဖူးအချင်းနော်ချွေကိုချီမကြာမှာစားရလို့တော့ဆရာစာအုပ်ထဲမှာတော့ရေးထားတာပေါ့နော်သိပ္ပံလက္ခဏာစာသုံးစေသုံးကျမ်းထဲမှာအဲ့လိုလေးရေးထားပါတယ်ဒါဆရာဘက်အဲ့လိုလေးတွေဆရာလေ့လာတဲ့အချိန်မှာလေတော်တော်များများကအဲ့လိုဘာရဲ့လူတွေညာစွာပြတော့နော်တော်တော်လေးဆင်းရဲနေတာများပါတယ်ဆင်းရဲနေတာဆိုတာတဲ့ချမ်းသာပြီးမှယုတ်တိရဟိုအထက်ကြီးပြတ်ပေါ့နော်စီးပွားပြတ်ပေါ့အဲ့လိုပုံစံဖြစ်သွားတာကများပါတယ်အဲ့တည်းမို့ဒီလမ်းကြောင်းကအမှန်လွဲတက်ပါတယ်အမှန်လွဲတက်ပါတယ်နော်ဒီလိုလေးတွေကိုယ်နေနေကပါရင်ကောင်းတယ်လို့ဆရာတို့နေနေကအကြံဉာဏ်ဖြင့်ပြောလို့ရရင်လည်းမှားတတ်ပါတယ်အကြည့်မှားတတ်ပါတယ်ဒီချက်ကအကြည့်မှားတတ်ပါလေ။ဘာကြောင့်လဲ။အဲ့လိုပုံစံဖြစ်သွားပြီးစုနေရနေရဘဝမှာသွားပြီ။သူကအမှန်ဒီဉာဏ်ပညာဆိုရင်ဉာဏ်ဘဝတွေမှာတတ်မှရမှာ။လုံမမို့သူနှလုံးသားကြောင့်နှလုံးသားကြောင့်တတ်မှရမှာ။မတတ်ဘဲနဲ့အပေါ်နဲ့အောက်နဲ့သူကကူးထားတဲ့အချိန်မှာအပေါ်လည်းမသွားဘူးအောက်လည်းမသွားဘူး။အဲ့တိုင်းပဲတင်းနေတဲ့ဘဝမှာအရင်ပဲပင်မဆင်းမှုများမယ်တဲ့။ဒီချက်ကိုမှတ်ထားပါ။အဲ့တော့အရေးကြီးတဲ့အချက်ဆရာတို့အရင်နေ့ကနေဒါလေးကြည့်လိုက်ကချမ်းသာမယ်။ဆရာလည်းအဆန်းနေတယ်အဲ့လိုပဲထင်တာ။နောက်မှညနောက်ပိုင်းလေ့လာမှုလေ့လာမှုပါ။ဆရာရဲ့ဒီโอเคแล้วအတွေ့အကြုံနဲ့လေးလာလိုက်လေးလာလိုက်အဲ့ဒါတွေကကျတော့မှားသွားတာကိုဆရာအပြည့်ထုတ်နိုင်ခဲ့တယ်ပေါ့နော်ဒါလည်းဆရာတော်လို့တက်လို့မဟုတ်ဘူးဟောရင်ပတ်တဲ့နဲ့အတွေ့အကြုံကြောင့်ဒါလေးကပြောနေအဲ့မှာသောက်တွေထဲမှာပြန်ပြီးလေးလာလိုက်တော့ဆရာတို့သိပ္ပံလက္ခဏာဆွဲသွင်းကြတဲ့မှာအဲ့လိုလေးတွေအတိအကျရေးထားတယ်နဖူးကချွေးချီမကြမထမင်းတလုတ်စားရမယ်တဲ့အဒီလိုလမ်းကြောင်းရှိရင်ကိုကကောင်းတယ်လို့တော့မထင်နဲ့မကောင်းဘူးဒါပေမဲ့လည်းညာတော်အမြင်အကြည့်မှားတတ်တယ်လို့ပြောပြီးသားသူကငယ်ပညာလမ်းကြောင်းအောက်တဲ့နေရာနေမှာအစာလေးရမထွက်ရမယ်အဆုံးသတ်မှာနှလုံးသားကြောင့်တရားမယ်အော်ညံပညာမတက်ရင်တော့ကောင်းတယ်เนาะဒါဆိုဆရာတို့နေနဲ့ဒီအကြောင်းလေးကြည်ပါဒီမှာကံလန်းကြောင်းကံလန်းကြောင်းဒီဆရာတို့နေနဲ့ကဒီမှာနှလုံးသားကြောင်းနေဟုတ်တယ်เนาะနှလုံးသားကြောင်းနေဒီမှာကြည်လိုက်တဲ့ချိန်မှာအဆုံးအသွားပြီးတော့ပူးတယ်ပေါ့ပြောချင်တာကကြားကြည်ပါเนาะကံလန်းကြောင်းကဒီမှာမေတ္တာတရားလန်းကြောင်းကိုအထိတ်မှာသွားပြီးတော့ပူးသွားတာเนาะအထိတ်မှာသွားရဲအဲ့လိုပူးသွားရင်မိမိဘဝမှာဘာဖြစ်တာလဲတဲ့ကံလန်းကြောင်းဒီမေတ္တာတရားနဲ့သွားပြီးတော့ပူးသွားရင်တော့တဲ့เนาะမိမိဘဝမှာဒုက္ခတွေဘယ်လောက်ကြီးပဲရောက်ရောက်เนาะကိုယ့်ဘဝမှာဒုက္ခတင်နေရနေမှလွတ်မြောက်နိုင်တယ်တဲ့နောက်တစ်ခုကကိုဘဝတတာမှာဘာပဲဖြစ်ဖြစ်မှာတစ်ချိန်ချိန်မှာကိုယ်နေနေကကုညီကယ်တင်တဲ့လူနဲ့တွေ့နိုင်တယ်တဲ့ကိုကပတိကတော့ဒုက္ခတွေဘယ်လောက်ကြီးပဲရောက်ရောက်ပေါ့ဗျာဒုက္ခတွင်နေရနေမှကိုယ်ကယ်တင်နိုင်တယ်ပေါ့ကိုကလောလောဆယ်အကျွေးတွေအများကြီးရှိနေတယ်အကျွေးမဆက်နိုင်တော့ဘူးအဲ့လိုချိန်မှာသံတုံတရားရဲ့အကူအညီမဆမ်းမှုကြောင့်ကိုကပြန်လှည့်ပြီးတော့အစီအမိနိုင်ပါတယ်တဲ့တော့အဲ့ဒါလေးတွေကတော့မိမိဘဝမှာအကောင်းဆုံးအမှန်သားလို့လည်းပြောလို့ရပါတယ်ရှားတော့ရှားပါတယ်ဒါပေမဲ့လည်းပါတဲ့မိန်းကလေးတွေမှာပါတတ်ပါတယ်တဲ့အဲ့ကောင်သားတော့နိသူတော်ဘာပေါ်မှာတရားညာတာခင်ကြောင့်သေကောင်းတင်နာထားညာချင်းချင်းမှာဘဝမှာအောင်မြင်ရမယ်တဲ့။အောင်လဲအောင်မြင်မယ်အစင်လဲတည်ရမယ်ပေါ့။ကံလန်းကြောင်းကတော့ပါပြီးတော့မေတ္တာတရားကိုတော့သွားပြီးတော့ထိပြီးတော့ပူပြီးတက်သွားရင်တော့မိမိဘဝမှာသူတော်ဘာပေါ်မှာလည်းတနာကျင်နာစိတ်ရှိတယ်။နော်ကိုယ့်ပေါ်မှာလည်းဒုက္ခရောက်ရင်လည်းကုညီကယ်တယ်မယ်ဆိုရင်တွေ့နိုင်တယ်။နော်ခုနလိုပေါ့ကိုကဘယ်လောက်ကြီးပဲအခက်ခဲတွေရှိရှိအခက်ခဲကြားမှာပဲလွတ်မြောက်နိုင်တယ်။အဓိကအဲ့လိုလေးတွေဒီလိုပုံစံလေးတွေကယောက်ျားလေးလက်မှာပါခဲ့ပါတယ်။နော်ကံလန်းကြောင်းပါပြီးတော့ຢາກະနှလုံးသားများပူးတာကအမျိုးသမီးလက်မှာပဲများသားပြီးတွေ့ပါတယ်ယောက်ျားလေးတွေပါရင်တော့တော်တော်ရှားပါလိမ့်မယ်မိန်းကလေးတွေမှာပါပါတယ်အဲ့လိုပါရင်လည်းမိန်းကလေးတွေမှာကုတ်တက်တာတဲ့အိမ်တော်ပဲလဲရရှိနိုင်ပါတယ်ဒါလေးတွေကရှားပါတင်ကြတာတကယ်ပါရင်လူတွေကြောင့်တိုက်ပြီးတော့သိနိုင်ပါတယ်အဲ့တော့ဒီလိုပါရင်အိမ်တော်ပဲကောင်းလဲရနိုင်တယ်ဘဝမှာစီးပွားရေးလည်းအဆင်ပြေတယ်ချမ်းသာနိုင်တယ်နော်အထူးသဖြင့်စိတ်ချမ်းသာကိုကျစားနေနိုင်တယ်အထူးသဖြင့်ဘလို့ပဲပြပြအဲ့လိုတာပါခဲ့ရင်တော့မချမ်းသာလို့မရဘူးလို့တော့မှဇာတ်လို့နေနေကပြောလို့ရပါတယ်ကျေးဇူးတင်ပါတယ်ဗျ။ဒါပြင်ဒီလိုင်းတောင်းလေးပဲကိုကအမှတ်လွဲပါမယ်။နော်ဒါလေးကအရင်ကဆရာကုန်းကကိုကအဲ့လိုလေးတွေပိုင်းအစီအပြေမဲ့တင်တာ။နောက်ပိုင်းမှာဟောရင်ရပြတဲ့နဲ့မားလာလေးတွေကိုကိုတိုင်းကကိုကဗျာဖော်ဟိုတွေ့လာတာပဲတွေ့တာကြောင့်ဆရာသာအုပ်တွေပြန်ပြီးလေ့လာတယ်။န
Now the little line that cheese, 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 the line on cheese, the game is seen on your body. No, that treaded bone is lubari. Treaded mochi, no, like an aga, yammy comari. No, ya treaded bone draga, the nyabuam, treaded maribono, nyahoga trauma, dima soma, same piman in the Georgianawa, cheated the maribia, not a good subjava, you know. Saya guna lawa bi, dia le lawa bi, no. Di mana cilek bang? Jadi saya tu kelain jauh mah, no kelain jauh mah. Jadi kelain jauh kena nak piawa le, no kelain jauh kena rumah. Kelain jauh di mana? Nyepi jauh ya thala mula. Kelain jauh ni nak jauh mah. Dari ni kat kat di mana? Saya tu agak kelain jauh mah bawa ni. Di lalu mah le, dia tu tapi ti le kelain jauh ni. Si te de. Kau buat mah, kau ni negar di lu mega kelain jauh. Si mah baru mah. Di lu aduli di siapa? Oden aduli di siapa? Ada kelain jauh di lu kelain jauh masih dah mah. Di lu kelain jauh aduli dia. Yang tua bici dah, si dah balik. Ejaan apa? Nampak ni mana kelain jauh di ini, no kau ni nega. Yang lain jauh mana? Seni no, mimi ya cipa cipa cangu. Amir yang senar ini, lima panat ini, buat apa? Terus ni kan, ramai makan lo, lalat lalat awam ini. Merah. Kelain jauh di mata yang lu ni nega dia agak kelain jauh. Kali mati kelain jauh mabau, di kelain jauh mabau. Di lain jauh tuli ni kan, no di lalat ni mana kelain jauh pergi di mana ni mana? Yang di jauh ti thayi, mimi buat apa? Merah apa? Kau ya buat apa? Atu deh jauh mana, amiran lulu, senam air, buah mana. Nampak ayah matro ni kan, lima panen dah fikir dulu le, lalu mana lumen mana, amma tuh ikhwa air, no. Jadi naga, mimi ye cipa cipa jauh buat tuah, amiran me, kau ni mana senar air, acha bolu dibayar tuah, malu dah buat dia, suruh ini bega. Ada di luar jauh ni nak jauh di mana, ni punya macam cobaan di dalam ti ni, buah mana, senbi bi ni am air. Di kalau aku buah mana, telah pak yeri malu mana, amir me bo. Saya rukai lagi jauh kalau piye mi payah macam itu, no. Alu alu di dalaga, di jalan ramah, no. Nampak ti, lebaran ni macam ni, nyamin jauh je, tahu tak ngapa? Lebaran ni macam saya rukai lagi jauh, saya rukai lihat ngapa, cemaya piye macam apa ni? Toto ni alu, kalau ni macam, tak buat cuit ane tu, macam jual apa? Agak cuit macam ini ya, mana? Ini ama sama kalau ni macam cuit ni, apa ni macam cuit ni tu, tak buat jauh macam dua hari. Dari rukai kuli dengan macam apa, no? Di jalan ramah, no. Kalau ni jauh cuit ni buat macam cuit macam ni. Jelaga cuita aja, tiada cuita aja. Ait mata dia piang doa barai. Tiada ni macam mana mudi tunggu ngalui juga mawa, no? Tiada ni macam mana mudi tunggu ngawa. Agu asyik beraga mudi macam mana tiada kelai bi jelaga macam itu ini. Wah macam tuda jauh. Mereka lulu senda tui korai lulu ma pada de. Nada gua terus dia siwa ini lulu aje ma. Ama macam tuya mereka lulu kerusi de. Kerusi aje jauh le mimi bawa ma amimu aje ni bawa siam eh. Elu lulu ma bila. Tiada ya tunggu la barai me. Kalau tu dia temu pelbagai, terjadi bah. Di temu orang terus ni dengan aku ni kalau modal tu terjadi bah. Di malu atas lain jangan ni matu bah, tu dua lah. Jaga lah permaa terus ni dengan dia kan. Miba ni tua bi bau nak, no miba. Atas lain jangan tu lah, nyata ni miba lain jangan lu kori. Lelele pihon ni miba lain jangan bu, no. Jaga mimi mulu mulu terus lupa lah kali. Jaga atas lain jangan miba lain jangan lu kori. Toto ni le Korea kiti apa jauh mian lah ni ni. Luai tiaw ni dia kan matu rau pun, no. Aku ye, lagi nara matu rau, cingan cawe kuat apa. Tahu tu ni le, tiaw ni dia tuiko user cawe kuat apa apa. Hobi aja kan, luai ngan matu rau apa. Tapi ni aja macam cingan kuat apa, matu mah tu biro halum ya apa, no. Tiaw tu, miba ni paham nak kuele lanjut, nanti macam apa. Atau lain tahu tiaw ni dia kaya tiye, miba ni paham. Tiaw ni mah miba lawak ni mah lupa mah, terus dia tua mah. Aduh, mian aja macam apa. Tiaw atau lain tahu ku, di atau lain tahu cime. Dalam jauh cili ni, dalam jauh ni macam dalam jauh cili betul tu apa bubu dua aje mah, di miba ni mana ni ada, no, bubu itu mana ni lek kuat aje mah, miba lawak kuat dua ada, no, ceri kan jaro asal ni apa bubu itu lain ada, ada yang kuwa masih muda aje ni ni, lom bini ame, jauh bini ame, mimi ye buah ye tiga kali terus ame, mera ame pisah ame, kuwa terus lawak lupa ye mah, kuat aje mah lupa ada, ceri kan manusia aje ni ye dagar oh, terus ye di Indonesia, jombran aje buat, mera ame kuwa ciri opi opi, ngaido kali mah. Mida tu deh mah, ane nak kene luri mian sih barai. Alu luri ka, kalian jauh di India ka, atau kalian jauh tuah pura mian barai. No, ay kalian jauh, atau kalian mah kuarat aje ya. Miba lau ka kuarat aje lumba biar barai. Jadi kuneka siapa ni ka? Di nyaminya kuneka je dah biar kerja. Tiada alu modal, nalu nala jauh je dah. Kuneka jero di lekang nyau je dah. Di majero nalu nala jauh je dah. Mada apa? Alu kalian jauh ni ka? Di kaharo no. Kalian jauh ya, di kalian jauh ya di luri di babi lama bau. Saya rasa ni kan tapi doh, no. Oh, bagaimana orang yang tua bici betul ini, balik pun malai, no. Cari nama.
မိမိဘဝမှာစတဲ့ဘက်လိန်နေကြဘဝမှာခြေဘာတုတ်တက်ဖို့နော်အမြဲတမ်းလမ်းသာရှိတယ်ကြောပြေနာကကိုယ့်ရဲ့ဘဝမှာအိမ်တော်ဘက်ဖြစ်ဖြစ်စတဲ့ဘက်ဆိုတော့ယောက်ျားလေးဆိုလဲမိန်းကလေးပေါ့မိန်းကလေးတွေယောက်ျားလေးပေါ့ကိုယ့်ရဲ့စတဲ့ဘက်တွေကကိုယ့်ဘဝမှာအမြဲတမ်းလူလိုပေါ့နော်သူတို့တွေကကာကွယ်ပေးမယ်သူတို့ကြောင့်ကိုယ်ကဘဝမှာဘယ်လောက်ကြီးပဲလမ်းပျောက်ပျောက်လမ်းမှန်ဖို့ပြရောက်မယ်ပြောချင်တာအားကိုယ့်ဘဝအားကိုယ့်ဘက်ကောင်းကောင်းရနိုင်တယ်ပေါ့ဗျာအထူးသဖြင့်သူတို့တွေကဘဝမှာကတိရှင်အမြဲတမ်းလူတွေတွေ့တတ်ပါတယ်တဲ့မှတ်တာပါဒီလောက်ကနေမှတက်ပြီးတော့နှလုံးသားကြောင့်သွားပြီးကြည့်တယ်လမ်းကြောင်းနှစ်ကြောင်းအဲ့လိုလမ်းကြောင်းလေးနှစ်ကြောင်းရှိရင်မိမိဘဝမှာကယ်တင်ရှင်နဲ့တွေ့နိုင်တယ်အမြဲတမ်းလို့သူတို့တွေကကြိုးရင်းနဲ့ဒီချက်လေးတွေရှိရင်ဒုက္ခမရဘူးပြောတာလဲလဲလေးနဲ့အဲ့လိုပဲမှတ်ထားလိုက်တော့နော်ကံတရားအရာမှာခွဲပြီးတော့နှလုံးသားကြောင်းသွားပြီးကြည့်တယ်အပေါ်ကြော်လို့မရဘူးသူကနှလုံးသားကြောင်းသွားပြီးကြည့်တယ်ဆိုတာတန့်ကျင်ပဲလိမ့်တော့ကိုယ့်ရဲ့အာကိုဘအာကိုဘပေါ့အိမ်တော်တယ်ဆိုရင်ထားပါလေယောက်ျားလေးကစီဝါရီလုပ်တယ်နော်တခုခုပြတ်သွားတယ်ဒါပေမဲ့အမျိုးသမီးကြောင်ပြန်ပြီးတော့စီဝါရီပြန်ပြီးစနိုင်ပြီအော်မိန်းကလေးကအဲ့လိုပါတယ်နော်မိန်းကလေးအလုပ်ပါလေသူကိုဘမှာဒုက္ခရောက်မယ်ကိုရဲ့အိမ်တော်ဘက်ကျပြန်ပြီးစီပွားရေးအဆင်ပြေမယ်ချန်တဲ့အရာဝတ္ထုကလည်းဒီလိုပဲကိုကတွေးရပါမယ်စတဲ့ဘက်ဆိုတော့ကျတော့ကိုနဲ့ဒါကအမျိုးမတူဘူးပေါ့ဗျာနော်ဟုတ်တယ်မယ်အလုပ်မှတ်ထားပါအဲ့တော့ပြောချင်တာကတဘာဝတရားအရာမှာဒီကံလန်းကြောင့်ဒီပါတီပြည့်တယ်မပါတီပြည့်တရားဘက်တာကဒီကံလန်းကြောင့်ပါတီပြည့်တယ်မလဲအဲ့လိုလမ်းကြောင့်အခွဲလေးတွေကလူတော်တော်များများပါပါတယ်အဲ့တော့ဆရာကကံလန်းကြောင့်ရဲ့အခြေအ í ပါလို့ချမ်းသာမယ်ဆိုတာကမဖြစ်နိုင်ဘူးဒါကရင်အဲ့ကကံလန်းကြောင့်ဟိပါပြီးတော့ဆင်းရဲလူတွေကတရားကူကြည့်ခဲ့တာကြီးအများကြီးရှိတယ်ဒါဆရာနဲ့ဟောခဲ့တဲ့လူတွေအများကြီးရှိတယ်။အဲသူတို့ဆိုရင်ဆရာရဲ့ကျွန်တော်တို့သွားကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့သွားကြည့်မှာကောင်းနေပြီပဲချတာ။ဆရာဦးမြတ်မပြောလိုက်မှဒါလေးကဒီလိုလိုဖြစ်တတ်တာပါလား။ဒါဆရာတော်လို့တက်လို့မဟုတ်ဘူးပေါ့နော်။လက်တွေ့လေးတွေပြောရဲဆိုရဲတာကိုပြောတာ။အဲတော့အခုကိုယ့်ရဲ့ကံဒီညံကိုကြော်ပြီးတော့နှလုံးသားကြောင့်ရက်တယ်ဆိုရင်တော့အဲ့ဒါလေဘဝမှာစီးပွားရေးအတွက်အခွင့်အရေးပေးတော့အမှားသားတစ်ခုခေါ်ပါလေ။အရင်မဲဘီးဘဝမှာတိုးတက်ရတိုးတက်ချောင်းလို့အများတမ်းပဲစဉ်းစားတတ်ပါလေတဲ့။မှတ်ထားပါ။အထူးသဖြင့်အဲ့ဒါလေးကအိမ်တော်ဘက်ရဲ့အကူအညီပဲရမယ်ဖြစ်ဖြစ်မိသားစုရဲ့အကူအညီပဲဖြစ်ဖြစ်နော်အမြဲတမ်းလို့သူတို့တွေကဒုက္ခရောက်ရင်လည်းဒုက္ခတွေလွတ်နိုင်မှာသူကပရမတ်တမျိုးနဲ့ထူပြတဲ့မယ်နဲ့ကအတူတူပါပဲရက်တာပဲကွာလာပါပရမတ်တမျိုးကညံကိုရက်တယ်ဒုတိယတမျိုးကနှလုံးသားနှောင်းကိုရက်တယ်နော်ဒါဆိုရင်တတိယတမျိုးပြန်လာပါမယ်တတိယတမျိုးကတော့သူတို့တွေကညံပေါ်မှာနည်းနည်းလေးကြော်တာကိုပြမှာပါသူကတော့ညံကိုလည်းကြော်သွားပြီနော်နှလုံးသားနှောင်းတော့မတည်ဘူးတော့ဒီတိုင်းပဲဒီတိုင်းကြောင့်ကိုကခေါင်းထဲမှာဖြောက်ထားပါနော်နှလုံးသားကြောင့်သူကမတည်ဘူးညံကိုတော့ကြော်သွားတယ်ညံကိုကြော်ရင်ဘာဖြစ်မှာလဲလို့မေးပြီဆိုရင်30နှစ်ခွင်နဲ့40နှစ်အတွင်းမှာလုံးသက်များအောင်မြင်မယ်မှတ်တာပါဒါ3မျိုးရှိရဲ့နော်ဒီနေရာမှာအဲကြောင့်မလို့လက္ခဏာငါကြည့်တတ်ဖို့ပဲလိုတယ်3မျိုးရှိတာနော်3မျိုးမှတ်တာပါဒီကံလမ်းကြောင့်ပါတိပြည့်တယ်မပါတိပြည့်တယ်အတက်ကနေမှာခွဲထွက်တာရှိတတ်တယ်အဲညံပညာလမ်းကြောင့်လည်းလည်းကြော်ပြီဆိုရင်30ခွင်နဲ့40နှစ်ကြာမှာလုံးသက်များအောင်မြင်မယ်တဲ့လုံးသက်များလုပ်ငန်းတိုင်းဆိုင်ရာအကုန်လုံးအောင်မြင်မယ်လို့မှတ်ပြရမယ်နော်ကျေးဇူးတင်ပါတယ်။ထေချာလေးကြည့်ပါနော်။လုံသိမလုံငန်းတဲ့အဲမှာအောင်မြင်မယ်လို့မှတ်ပြရမယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဒါဆိုရင်ခုနက3မျိုးထဲမှာထေချာကြည့်ကြည့်ပါ။ပထမတစ်မျိုးဒီဆရာတို့နေနေကညံကိုရက်တယ်။ဒုတိယတစ်မျိုးကတော့နှလုံးသားလမ်းကြောင်းကိုထိတယ်။နော်တတိယတစ်မျိုးကတော့ညံကိုကြော်ပြီးတော့နှလုံးသားကြောင်းကိုမထိဘူး။နောက်ဆုံးအမျိုးကပို့ပြီးကောင်းပါလေ။လုံသိမအောင်မြင်မယ်တဲ့။သူကတော့မိသူအကူညီမှမလိုဘူး။သွားပါလား။ကျန်စီထားတဲ့အလုပ်မှန်တမျှအောင်မြင်မယ်။သူက30ခွင်နဲ့40နှစ်ကြာမှအိမ်ကမဟုတ်ချက်အောင်မြင်ရမယ်လို့မှတ်ပြပါ။ကျေးဇူးတင်ပါတယ်။